မင်္ဂလာပါရှင်ဒီကနေ့ဂျွန်လ22ရက်နေ့အတွက် People Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ကိုတင်ဆက်ပေးပါမယ်ကျွန်မကတော့ဂျာမုံပါဦးဆောင်သတင်းအနေနဲ့ဝင်းနေမီတာယုံဆရာတော်ပြသက်ခံရတဲ့ဖြစ်စဉ်စစ်ကောင်စီဖုံးကွယ်ဖို့ကြိုးပမ်းနေတဲ့သတင်းကိုပြောပါမယ်ဝင်းနေမီတာယုံဆရာတော်ပြသက်ခံရလို့ပြန်လည်တော်မူရတဲ့ဖြစ်စဉ်ကိုစစ်ကောင်စီဟာဖုံးကွယ်ဖို့ကြိုးစားနေတယ်လို့တန်ခါတမကမန္တလေးကဒီကနေ့မှသဘောထားထုတ်ပြန်လိုက်ပါတယ်အနာသိစကောင်စီဟာဆရာတော်ပြန်လည်တော်မူရတဲ့အကြောင်းရင်းကိုလိမ်လည်လှည့်ဖျားပြီးတရင်အမှားကိုပြောင်ပြောင်တင်းတင်းထုတ်ပြန်ကစစ်ရာဇဝမှုကိုဖုံးကွယ်ဖို့ကြိုးစားနေတယ်လို့တန်ခါတမကမန္တလေးကသိပေးပါရယ်ဒီလောက်ရဟာဆက်ဆုပ်ဖွဲ့ရာကောင်းတဲ့လောက်ရလည်းဖြစ်တယ်လို့တန်ခါတမကမန္တလေးကသဘောထားပေးပါရယ်ဆရာတော်ကိုပြစ်ခတ်တပ်ဖြတ်ခဲ့တဲ့စစ်ကောင်စီရဲ့လောက်ရကိုလည်းတန်ခါတမကမန္တလေးကပြင်းပြင်းထန်ထန်ရှုံချထားပါရယ်ဝင်းနေမိတယုံဆရာတော်ဟာစာတင်သားတပည့်တန်ဃာတော်တွေအတွက်ရှေ့ဆောင်လမ်းပြဖြစ်ပြီးဗုဒ္ဓသာသနာနဲ့နိုင်ငံအတွက်ဆုံးရှုံးမှုတရဖြစ်တယ်လို့လည်းအသိပေးပါရယ်ဂျွန်လ19ရက်ကဝင်းနေမိတယုံဆရာတော်နဲ့ကံသုံးဆင့်ဆရာတော်တို့လိုက်ပါလာတဲ့ကားဟာမန္တလေးတိုင်းမြို့သားနဲ့ကံမရွာကြားမှာပြက်ခတ်ခံရပြီးဝင်းနေမိတယုံဆရာတော်ဦးကောင်းထိမှန်ပြီးနေရာမှာတွင်ပြန်လည်တော်မူခဲ့တာပါဒီဖြစ်စဉ်ကိုစစ်ကောင်စီတပ်ကဝင်းမခန့်တဲ့အပြင် PDF ကပြစ်တက်ခဲ့တာလို့အပြစ်ပုံချပြီးလိမ်လည်သတင်းထုတ်ခဲ့တာဖြစ်ပါရယ်အခင်းဖြစ်စဉ်မှာလွတ်မြောက်ခဲ့တဲ့ကံသုံးဆင့်ဆရာတော်ကပြစ်ခတ်မှုကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကျူးလွန်တာလို့အဖြစ်မှန်ရှင်းလင်းမိန့်ကြားပြီးနောက်မှာလဲစစ်ကောင်စီဟာဝန်မခံဘဲမြေပြင်ဖြစ်စဉ်မှန်ကိုစုံစမ်းအောင်မယ်လို့ဖြေရှင်းချက်ထုတ်ပါရယ်သတင်းထုတ်ပြန်ချက်ဟာလုံခြုံရေးတပ်ဖွဲ့ဝင်အဆင့်ဆင့်သတင်းပေးပို့လာတဲ့အချက်လက်တွေကိုအခြေခံပြီးထုတ်ပြန်တာလို့စစ်ကောင်စီကအကြောင်းပြထားပါရယ်စစ်ကောင်စီရဲ့ဗကိုတိုင်းဝန်ကြီးချုပ်ကတော့ဝင်းနေမိတယုံစာတင်တိုက်ကိုမနေ့ကတွားရောက်ခဲ့ပြီးဖြစ်စဉ်မှန်ကိုစစ်ကောင်စီထိပ်ပိုင်းကောင်းဆောင်တွေမသိခဲ့ပါလို့ဆရာတော်ရစီဖြစ်ရှင်းချက်ပေးတာတွေ့ရပါတယ်ဒီကနေ့မှာရဲကျင်းတဲ့တစားပေါက်ကြလာပြီးအဲ့ဒီကျင်းတဲ့မှာဗိုလ်မှူးအဆင့်ဦးစီးပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြည်သူ့စစ်စုပေါင်းအင်အား30နီးပါးပါတဲ့အဖွဲ့ဟာမြို့သားရွာနဲ့ကမ်းမရွာကြားမှာ self အမျိုးအစားကမှန်မချပဲမောင်းလာတာတွေ့လို့လက်နက်ငယ်နဲ့ပြက်ခတ်တိုက်ခိုက်ခဲ့တဲ့ဆိုတာကိုအစီရင်ခံထားပါတယ်ရှင်ဒုတိယသတင်းအနေနဲ့ KNU အုပ်ချုပ်ရေးနယ်မြေမှာဆက်ဆောင်ပြည်သူတသန်းကျော်ရှိလာတဲ့သတင်းကိုပြောပြမှာပါစစ်တပ်အာဏာသိမ်းပြီးနောက်ကရင်မျိုးသားအစည်းအရုံး KNU အုပ်ချုပ်ရေးနယ်မြေတွေထဲမှာဆက်ဆောင်ပြည်သူတသန်းကျော်လာပြီလို့ KNU ဗဟိုကထုတ်ပြန်ပါတယ်။အဲ့ဒီစည်ရင်ဟာစစ်တပ်အာဏာတကြောပြန်စသိမ်းတဲ့2022ခုနှစ်ဖေဖော်ဝါရီလရက်ကနေပြီးခဲ့တဲ့မေလအထိဖြစ်တယ်လို့သိရပါတယ်။တမဟာတက်နယ်မြေတထုံခရိုင်မှာ3,400ကျော်၊တမဟာနှစ်တောင်ကုန်းခရိုင်မှာ8,000ကျော်၊တမဟာသုံးညောင်လေးပင်ခရိုင်မှာ4,900ကျော်၊တမဟာလေးဗိတ်တဝဲခရိုင်မှာ3,000ကျော်ရှိနေတာပါ။ကျန်တဲ့တမဟာ၅ဖပွန်ခရိုင်မှာတော့8,000တမဟာ6ကြာရင်စိတ်ကြီးခရိုင်မှာ3,000ကျော်နဲ့တမဟာ9ဖအံခရိုင်မှာ2,300ကျော်ရှိတယ်လို့ KNU ပြောပါရယ် KNU ရဲ့စည်ရင်အရတော့ဆစ်ဆောင်အများဆုံးဟာကရင်ပြည်နယ်နဲ့ထိစပ်နေတဲ့ပဲခူးတိုင်းရှေ့ချမ်းညောင်လေးပင်ခရိုင်ကဖြစ်တာသိရပါရယ်အဲ့ဒီဆစ်ဆောင်ပြည်သူတွေက6,000ကျော်ကိုကူညီနိုင်ခဲ့ပြီးကျန်းဆစ်ဆောင်တွေအတွက်လည်းလူသားချင်းစာနာထောက်ထားမှုအကူအညီတွေရအောင်ကြိုးပမ်းနေတယ်လို့ KNU ကပြောပါရယ်ရှင်ဆလဘီနာဆင်ရမာကတော့မြန်မာအတွက်ယူရို15သန်းဥရောပသမဂ္ဂထောက်ပံ့တဲ့သတင်းပါမြန်မာနိုင်ငံတွင်းဖြစ်ပွားနေတဲ့ပြည်ပခါတွေကြောင့်တိုးပွားလာတဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနိုင်ဖို့ယူရိုငွေ15သန်းထပ်မံပံ့ပိုးမယ်အကြောင်းဥရောပသမဂ္ဂကကြေညာလာပါတယ်အဲ့ဒီအကူအညီဟာပြည်ရင်းကထိခိုက်ခံစားနေရတဲ့ပြည်သူတွေနဲ့အိမ်နီးချင်းနိုင်ငံတွေစီထွက်ပြေးသွားရတဲ့ဒုက္ခသည်တွေအတွက်ဖြစ်တယ်လို့အသိပေးပါတယ်ပြည်ပခါကြောင့်အိုးအိမ်စွန့်ခွာခဲ့ရသူတွေကိုစားစရာအမိုအကာခြေတန်းနဲ့အရေးပေါ်ကျန်းမာရေးစောင့်ရှောက်မှုတွေပေးနိုင်ဖို့ဖြစ်တယ်လို့ဥရောပသမဂ္ဂကဆိုပါတယ်။ဥရောပသမဂ္ဂဟာ2022ခုနှစ်ကမြန်မာပြည်မှာတကြောပြန်စစ်တပ်အာဏာသိမ်းချိန်ကလေးကကုညီထောက်ပံ့မှုပေးတဲ့ရန်ပုံငွေပမာဏဟာယူရိုငွေ36သန်းရှိပြီလို့သိရပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်မြန်မာနိုင်ငံမှာလူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်သူဦးရေဟာ 18.6 သန်းအထိရှိလာပြီလို့ဥရောပသမဂ္ဂကအသိပေးပါတယ်ရှင်။နောက်ဆုံးအနေနဲ့ကတော့နိုင်ငံတကာသတင်းကိုပြောပြသွားမှာပါရုရှားနဲ့ဗီယက်နမ်ပူးပေါင်းဆောင်ရွက်ရေးသဘောတူစာချုပ်မှာပူတင်လက်မှတ်ထိုးတဲ့သတင်းပါရုရှားသမ္မတဗလာဒီမာပူတင်ဟာသူ့ရဲ့အာရှနာနိုင်ငံခရီးစဉ်ဒုတိယပိုင်းဖြစ်ဗီယက်နမ်ကိုရောက်ရှိခဲ့ပြီးအပြန်အလှန်ပူးပေါင်းဆောင်ရွက်ရေးသဘောတူစာချုပ်တွေကိုလက်မှတ်ရေးထိုးခဲ့ပါတယ်ပူတင်ဟာမြောက်ကိုရီးယားမှာနိုင်ငံကောင်ဆောင်ကင်ဂျုံအွန်နဲ့တွေ့ဆုံပြီးကာကွယ်ရေးစာချုပ်လက်မှတ်ရေးထိုးခဲ့တဲ့နောက်ဂျွန်လ20ရက်နေ့ကအရှေ့တောင်အာရှဒေသရင်းမှာရှိနေတဲ့ဗီယက်နမ်စီကိုခရီးဆန်လာခဲ့တာဖြစ်ပါတယ်။အဲ့ဒီခရီးစဉ်အတွင်းပူတင်ဟာဗီယက်နမ်သမ္မတတိုလင်နဲ့အတူစီးပွားရေး၊သိပ္ပံ၊နည်းပညာ၊ရေနံနဲ့ဓာတ်ငွေတူဖော်ရေး၊ကျန်းမာရေးကဏ္ဍတွေတိုးမြင့်ပူပေါင်းဆောင်ရွက်ဖို့သဘောတူစာချုပ်တွေကိုလက်မှတ်ရေးထိုးခဲ့တာပါ။လေလာသူတွေကယူကရိန်းကျူးကျော်စစ်ကြောင်းအနောက်နိုင်ငံတွေရဲ့ပြင်းထန်တဲ့ပိတ်ဆို့မှုတွေကြုံနေရတဲ့ရုရှားဟာအာရှဒေသတွေမှာတန်တမာရေးရာမိတ်ဖက်အသစ်တွေရှာဖွေဖို့ပ
ဝမှုအားထည့်လှုပ်ဆောင်နေဟန်ရှိတယ်လို့သုံးသပ်ထားကြပါတယ်။ဗီယက်နမ်သမ္မတကသူနဲ့ပူတင်ဟာမြန်မာကာလနိုင်ငံတကာအရေးအခွင့်တွေကကြုံနေကြမဟုတ်တဲ့လုံခြုံရေးစိန်ခေါ်မှုတွေကိုဖြစ်ပေါ်လာစေတာကြောင့်အနာဂတ်မှာကာကွယ်ရေးနဲ့လုံခြုံရေးအတွက်ပါရုရှားဗီယက်နမ်ပူးပေါင်းဆောင်ရွက်နိုင်ရေးနီလန်းရှာကြဖို့သဘောတူကတိပြုခဲ့တယ်လို့ဆိုပါတယ်။ပူတင်ကိုဗီယက်နမ်ကတခန့်တနာကြိုဆိုခဲ့ပြီးစစ်ရေးပြအခမ်းအနားတွေနဲ့ပါဂုဏ်ပြုခဲ့ပါတယ်။ဒီလိုကြိုဆိုမှုမျိုးကိုမနစ်ကအမေရိကန်သမ္မတဂျိုးဘိုက်ဒန်ရောက်ရှိလာချိန်မှာလဲဗီယက်နမ်ကစီစဉ်ပေးခဲ့ပူးပါတယ်။ပူတင်ရဲ့ခရီးစဉ်နဲ့ပတ်သက်လို့တော့ဗီယက်နမ်ဆိုင်ရာအမေရိကန်တန်ယုံကကန့်ကွက်ရှုတ်ချကြောင်းကြေညာချက်ထုတ်ပြန်ခဲ့ပြီးယူကရိန်းပေါ်ကျူးကျော်ဆဲဆင်နွှဲနေတဲ့ရုရှားကိုအပြေးအမြောက်ဖြစ်စေမဲ့ပုံစံမျိုးဗိနိုင်ငံကမှမလုဆောင်သင့်ဘူးလို့ဝေဖန်ခဲ့ပါတယ်။ရုရှားနဲ့ဗီယက်နမ်တို့ဟာ1950မှာတန်တမာဆက်ဆံရေးစတင်ထူထောင်ခဲ့ပြီးနောက်ထပ်နှစ်ပေါင်း30ကြာပြီးတဲ့အချိန်မှာတော့နှစ်နိုင်ငံမိတ်ဖက်ဖြစ်ရပ်တည်မဲ့ချစ်ကြည်ရေးစာချုပ်တစ်ခုကိုလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်ရှင်။ People Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ရှင်။